သူများအောင်မြင်မှုကကိုယ့်ရဲ့ကြာရှုံမှုမဟုတ်ဘူးပေါ့နော်ဘာလို့ဆိုတော့သူများအောင်မြင်သွားသူများအောင်မြင်သွားရင်ငါကြာရှုံသွားပြီအဲ့လိုမှမဟုတ်တာဟုတ်တယ်မလားမြန်မာနိုင်ငံကတချို့လူပြောနော်အားလုံးမဆိုလို့ပေါ့တချို့လူတွေကလေတစ်ဆက်ကတော့ဖျားလက်ကကာယကာယဆိုတကယ်ပဲပေါ့နော်အခုကလက်ကကာယကာယကိုပြောချင်တာမဟုတ်အခုကစိတ်ပေါ့နော်ဒီစိတ်ကဘယ်လိုလဲသူတို့တွေကဒီဘယ်လိုပြောမလဲဖျားတို့ကအရန်သွားကြပါနော်တကယ်လို့တပေါင်းလာပြီးနေတို့ဘာလာပြီးနေညာလာပြီးနေဆိုလဲဖျားမှဆိုလူတွေကအပြည့်ပဲပေါ့နော်ဒါပေမဲ့စိတ်ကတော့ဘယ်လိုပြောမလဲမုဒိတာစိတ်တိတ်မထားတဲ့ကြတယ်လို့ပဲပေါ့နော်မုဒိတာစိတ်ဆိုတာသူများကောင်းစားပါမှာကိုမနာအဲ့မျိုးပေါ့ကောင်းစားပါမှာကိုမဖြစ်စေချင်တဲ့စိတ်ပေါ့နော်သူများအစီပြေတာကိုမကြည့်ချင်တဲ့စိတ်သူများအောင်မြင်တာကိုမကြည့်ချင်တဲ့စိတ်သူများတာယာတာကိုမကြည့်ချင်တဲ့စိတ်သူများအိမ်တော်ရေးစီပြေနေတာကိုမကြည့်ချင်တဲ့စိတ်အဲ့လိုမျိုးပေါ့မုဒိတာမထားနိုင်ဘူးပေါ့နော်တော်တော်များအဲ့စိတ်အရင်နေကြတာပေါ့နော်သူများပြောသလိုပါပဲပုထုဇဉ်လူသားဟုတ်တယ်နော်ပုထုဇဉ်လူသားဆိုတော့လေတရားရခိုင်နှုန်းကတော့စိတ်ကတော့ဘေးအေးချမ်းတယ်နော်ဒါပေမဲ့လည်းအေးချမ်းအောင်တရားထိုင်ရမှာတို့စိတ်ကတော့တရားရခိုင်နှုန်းကတော့ဘယ်ကောင်းကြမလဲသိမလားအဲ့အတွက်ကိုကတော့လေ့ကျင့်ကြိုးစားရမှာပေါ့နော်အဲ့လိုမျိုးသူများအဆင်ပြေသွားသူများအောင်မြင်သွားရင်လည်းအဲ့လိုမျိုးပေါ့ appreciate ဘယ်လိုပြောရမလဲဒီလက်ခံပေးရမယ်ဝမ်းသာပေးရမယ်သူတို့နဲ့သူတို့ကြိုးဆိုပေးရမယ်အောင်မြင်သူတို့အောင်မြင်တဲ့အတွက်ဘယ်လိုပြောမလဲဝမ်းပန်းနဲ့တာပေါ့နော်ဘယ်လိုပြောရတော့ပြောပေးရမယ်ပေါ့နော်သူတို့နဲ့သူတို့အဲ့လိုစိတ်လေးထားလို့ရှိရင်အေးချမ်းပါတယ်လို့အဲ့လိုပြောတာဒါပေမဲ့ခုနောက်ပိုင်းကြည့်ရတော်တော်များတော့ဒီမုဒိတာစိတ်ကတော့တိတ်မထားနိုင်ကြဘူးပေါ့နော်ကိုလည်းကြိုးစားနေသေးပါကိုလည်းတရားခိုင်တော့ကောင်းတယ်လို့မပြောဘူးပေါ့နော်ဒါပေမဲ့အိတ်စိတ်လေးထားပြီးလို့ရှိရင်ပြောကြကောင်းတယ်လို့သူများအောင်မြင်တာလဲကိုကပြောနေရပဲပေါ့နော်ဘာလို့လဲဆိုတော့သူများအောင်မြင်သွားကိုဝမ်းသာပေးလိုက်တော့လဲကိုစိတ်လေးကြည်လင်လန်းဆန်းမှာပေါ့ကွယ်အဲ့ဒါလည်းပြောတာမုဒိတာစိတ်အများပွားအောင်တော့လေ့ကျင့်ယူရမှာပေါ့ဟုတ်တယ်မလား